ကဲအားလုံးမင်္ဂလာပါပြည်ထောင်ထိုင်မင်္ဂလာတင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်အစီအစဉ်လေးကနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ပရိသတ်တို့အတွက်မီနီယံလေးတွေပါဝင်တဲ့ဇလန်းတိုလေး၅ဘုတ်ကိုစူးစီးတင်ဆက်ပေးသွားမှာပါ။မီနီယံတွေဆိုတဲ့အတိုင်းပဲချစ်စရာကောင်းပြီးဗယံပရာဖြစ်တဲ့ဇလန်းလေးတွေဖြစ်မယ်ဆိုတော့အခုပဲကျွန်တော်တို့အစီအစဉ်လေးကိုစလိုက်ရအောင်ပါ။တင်ဆက်ပေးသွားမယ့်ပထမဆုံးဇလန်းကတော့အဝါရောင်ကအနဲ့ရောင်အသစ်ဆိုတဲ့ဇလန်းလေးပါ Dave နဲ့ Steve တို့ဟာထောင်ထဲမှာပြင်းနေလို့ဆက်တွေကိုရှောက်ပြီးကလိနေပါတယ်တခြားသူတွေနဲ့မတူပဲအငိမ့်မနေတာကြောင့်ထောင်ဆောက်တွေကလည်းသူတို့ကိုကန်နေရတယ်လွတ်လိုက်ပြီးအလုလုစေခဲ့ပါတယ်အမိုက်တွေကိုရှင်းရတာဖြစ်ပြီးဒီလိုအလုချင်းအားဖြင့်လည်းသူတို့ရဲ့အကျင့်တွေပြောင်းသွားလိမ့်မယ်လို့အဆောင်တွေကထင်ခဲ့ကြပါတယ်တော့ကိုတန်ကျိုးမှချီပြီးအနာကိုလာနေတဲ့ကားစီကို Dave နဲ့ Steward တို့ဟာပြေးတက်လိုက်ကြပြီးထောင်ကနေလွတ်မြောက်သွားကြပါတယ်။တော့ကလည်းသူတို့လွတ်မြောက်ဖို့အတွက်လမ်းစာဖြစ်ခဲ့တာပါ။ရဲကားတွေကလည်း Trucker ကိုလိုက်ခဲ့ပြီးမိသွားတဲ့အခါမှာတော့ထောင်သားတွေကိုမတွေ့ရတော့ပါဘူး။ထွက်ပြေးလာတဲ့၃ယောက်ဟာကားပေါ်ကဆင်းပြီးဆက်ပြီးထွက်ပြေးခဲ့ကြပါတယ်။ဒါကြောင့်မလို့ရဲတွေကလည်းစခန်းစီကိုအကြောင်းကြားပြီးတက်ကူဆေးလွတ်ဖို့ပြောခဲ့ပါတယ်။ Helicopter နဲ့ရဲကားတွေကိုထပ်ပြီးဆေးလွတ်ခဲ့ပြီးမယ်လူလဲကြပြီးပုံအောင်တက်တဲ့မီနီယံတွေကြောင့်မဖမ်းနိုင်မှုဖြစ်နေခဲ့ပါတယ်။အဲ့လိုနဲ့တညမှာတော့ယထာလာယာကိုစောင့်ခဲ့ပြီးသူတို့ကိုတွဲချီထားတဲ့တန်ကျိုးတစ်ခုကိုဖျက်နိုင်ခဲ့ပါတယ်။ဒီအချိန်မှာပဲရဲရီစီးလာတဲ့ဟယ်လီကော်ပတာကလိုက်လာလို့ညာရင်းချင်းပဲထွက်ပြေးရပြန်ပြီးပွဲစည်းတစ်ခုကိုရောက်သွားခဲ့ပါတယ်။ပွဲစည်းထဲမှာတော့စကတ်အဖွဲ့တွေရှိနေပြီးစကတ်အဖွဲ့ရဲ့လူထည့်ပြရတဲ့အမြောက်ထည့်ကိုဝင်ပြီးသူတို့ပစ်ချလိုက်တာပေါ့။ရဲရီလက်ထဲကနေလွတ်သွားခဲ့ပြီးနေရာတစ်ခုကိုရောက်ရှိသွားခဲ့ပါတယ်။ငိုအားထက်ရီအားတန်းဆိုသလိုပဲသူတို့ဟာရဲရီလက်ထဲကလွတ်သွားခဲ့ပြီးမယ်။သူတို့ရောက်သွားတဲ့နေရာကတော့သူတို့ထွက်ပြေးလာခဲ့တဲ့ထောက်မဲဖြစ်နေခဲ့တာပါ။ဇလန်းလေးနောက်တဲ့ဇလန်းလေးတစ်ပုတ်ကတော့ကြီးကန်းမီနီယံဆိုတဲ့ဇလန်းလေးပါဒီဇလန်းလေးကတော့ကြောက်ခစ်မှာတီထားတာဖြစ်ပြီး Kelvin နဲ့ Steward ဆိုတဲ့ဗယံပရာမီနီယံလေးနှစ်ကောင်ကိုကြောက်ခစ်လူသားတစ်ယောက်ကတွေ့ပြီးအံ့ဩနေခဲ့တာပါဒီအချိန်မှာပဲသူ့ရဲ့သားကိုမီနီယံတွေစီကိုခဏထိမှုအတွက်အထားခဲ့ပါတယ်လူသားဟာအနာကကြွေရိုင်ကိုဖမ်းပြီးတနည်းအားကိုသွားပို့နေပါတယ်ကလေးလေးကအငြိမ်မနေပဲမီနီယံတွေစီမှာတောင်းချမ်းနေပါတော့တယ်အဲ့လိုနဲ့ပဲထိမရတဲ့အစုံမှာတော့ Kelvin ဟာလည်းကလေးကိုအယိုးစုတစ်ခုမှချီထားခဲ့တာပေါ့သူတို့ကတော့ပုံအောင်ပြီးကလေးကကစားစရာတွေနဲ့ပြပောက်တဲ့ကစားနည်းတစ်ခုကိုကစားနေခဲ့ကြပါတယ်အဲ့ဒီအချိန်မှာပဲကလေးလေးကဘလို့ကြိုးပြီးဝါမမသိပဲတောင်ပူးထိတ်လေးပေါ်ရောက်သွားခဲ့ပြီးရှူးပြန်တစ်ကောင်ခြီးသွားတာကိုခံခဲ့ရပါတယ်ရှူးပြန်ဟာသူ့ရဲ့အတိုက်ကိုကလေးခြီးသွားခဲ့တာဖြစ်ပြီးအစာအနေနဲ့စူးဆောင်းလိုက်တဲ့သဘောမျိုးပါအဲ့ဒီတော့မီနီယံတွေဟာလည်းအတိုက်ထဲကိုလိုက်ကြည့်တဲ့အခါမှာတော့ရှူးပြန်ဥတွေကြားမှာကလေးဟာဘာမှဖြစ်သေးတာကိုတွေ့ခဲ့ရပါတယ်ဒီလိုနဲ့ကလေးကိုသွားကင်နေတော့မှပဲရှူပြန်ကြီးကရောက်ချလာခဲ့ပြီးသူတို့လည်းထွက်ပြေးခဲ့ရတာပေါ့မီနီယံတွေလှုပ်လိုက်တာကဦးရဲကကလေးကိုလမ်းကုန်တာမလို့ရှူပြန်ကြီးကလည်းသူတို့ကိုပြန်ပြီးတိုက်ခိုက်ကုန်ကြပါရဲ့အဲ့လိုနဲ့ပဲကြောက်ကမ်းမဆွန်တစ်ခုရောက်တဲ့အခါမှာတော့ရှူပြန်ဟာကလေးကိုနောက်တစ်ချိန်ပြန်ဖမ်းမိသွားပြီးမီနီယံနှစ်ကောင်ကတော့ရှူပြန်ရဲ့အမိကိုကင်ပြီးလိုက်လာခဲ့ကြပါရဲ့တိတ်မကြလိုက်ပါဘူးရှူပြန်ကလည်းတောင်စုံတစ်ခုကိုဝင်တိုက်မိလို့ကလေးနဲ့မီနီယံနှစ်ကောင်ဟာအောက်ကိုဖြုတ်ချသွားခဲ့ပါရဲ့လူသားပြန်မရောက်ခင်မှာပဲသူတို့၃ယောက်ဟာအချိန်မီအရင်နေရာကိုပြန်သွားခဲ့ကြတာပေါ့သူတို့ရောက်ပြီးတိတ်မကြခင်မှာပဲလူသားဟာကျွဲရိုင်းကိုအမဲလိုက်ပြီးယူလာခဲ့ပါရဲ့မီနီယံတွေကိုတော့ကျွဲသားချက်ခိုင်းခဲ့ပါရဲ့အလိုနဲ့ပဲဟင်းချက်ပြီးတဲ့အခါမှာတော့မီနီယံနှစ်ကောင်ကသူစားမယ်ငါစားမယ်နဲ့စကားများကြပါသေးတယ်သူတို့စကားများတော့မှပဲကလေးလေးကတကြိုက်ထဲကြိုက်လိုက်ပြီးကျွဲတစ်ကောင်လုံးကင်းထားတာတော့အယိုးပဲကြံပါတော့တယ်ကလေးရဲ့အဖေပြန်ရောက်လာပြီးအသားတွေတစ်စက်မှမရှိတော့တင်းသွားတာပေါ့ဘသူစားလဲလို့မီတော့ကလေးလေးကမီနီယံနှစ်ကောင်ကိုလက်ညှိုးထိုးလိုက်ပါတယ်ဒီတော့လူသားကြီးဟာလည်းတင်းသွားပြီးမီနီယံနှစ်ကောင်ကိုတင်းပုံနဲ့လိုက်ထူတာပေါ့ကလေးလေးကိုလောကကြီးကတီအတိုင်းကြည့်မနေပါဘူးရှူပြန်ကလည်းကလေးလေးကိုထတ်ချီသွားပြီးအတိုက်ထဲမှာပြန်ထည့်လိုက်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ဇလန်းတစ်ပုတ်ကတော့စားလိုက်ကထိတ်လန့်ကြောင်းပွေရပါဒီစားလိုက်တစ်ခုမှာတော့မိုက်ကတစိကောင်ကတ်ရတဲ့အလုလုကတာဖြစ်ပြီးခံကတော့ပစ္စည်းအမျိုးအစားခွဲရတာနဲ့ပို့ရမယ့်နေရာခွဲခြားတာတွေကိုလုပ်ကြပါတယ်ကံဟာပစ္စည်းတွေပို့မဲ့အပိုင်းနဲ့ဆိုင်နဲ့ပိုက်ထဲကိုပြစ်ထည့်တာလိုမျိုးအလုတ်ကိုကစားသလိုမျိုးလုပ်နေခဲ့ပါတယ်။ဂိမ်းဆက်အထုတ်ကရောက်လာပြီးထုံးစံအတိုင်းပါပဲ။ကံကပိုက်ထဲပြစ်ထည့်လိုက်တာပေါ့။အထုတ်ကလည်းပိုက်ထဲမှာတင်နေရကြောင်းမိုက်ကသွားပြီးပြင်ခဲ့ပါတယ်။ဒါပေမဲ့ပိုက်ထဲကနေဘာမှမသိတဲ့အရေးတွေကမိုက်အပေါ်ပေးချန်သွားခဲ့ပြီးခရင်ရောင်မွန်စတာကြီးအဖြစ်ပြောင်းလဲသွားခဲ့တာပေါ့။ဒါပေမဲ့လည်းတိတ်မကြခင်မှာပဲပုံမှန်အတိုင်းပြန်ဖြစ်သွားပြီးစပင်ကတော့ခရင်ရောင်အဖြစ်ကျန်ခဲ့ပါတယ်။မိုက်ကသူ့မွန်စတာအဖြစ်ပြောင်းလဲသွားတာကိုလည်းမမှတ်မိတော့ပဲအလုတ်ပဲဆက်လုပ်နေခဲ့တာပေါ့။အဲ့လိုနဲ့တိတ်မကြခင်မှာပဲမွန်စတာအဖြစ်ပြန်ပြောင်းလဲသွားပြီးအထုတ်တွေကိုဝါစားပြစ်နေပါတယ်။ဒါကြောင့်အလုတ်ကမပြီးသေးတော့ပဲပစ္စည်းတွေမရလို့စော်ရကတက်တဲ့ဖုန်းတွေကလည်းလာကုန်ပါပြီ။အဲ့လိုနဲ့ပဲအထုတ်ထုတ်ထဲမှာတော့ကြောင်ပေါက်၃កောင်ပါလာခဲ့ပြီးမိုက်ကစားပြစ်မှာဆိုလို့ကန်ကလည်းယူပြီးထွက်ပြေးခဲ့တာပေါ့မိုက်ကလည်းအနောက်ကနေလိုက်ပြီးအထုတ်တွေကိုပိုးတဲ့ဆက်ပေါ်မှာရှောက်ပြေးခဲ့ပါတယ်ဒါပေမဲ့လည်းမိုက်ကပုံမှန်ပြန်ဖြစ်သွားပြီးကြောင်ပေါက်လေးတွေကိုတနာလို့ကြည်နေခဲ့တာပေါ့အဲ့ဒီအချိန်မှာပဲမိုက်ကနှာချေမိလို့ကြောင်ပေါက်လေးတွေပေါ်ခင်းရောက်အရေးတွေဆင်းသွားခဲ့ပါတယ်ကြောင်ပေါက်လေးတွေဟာလည်းမွန်စတာကြီးအဖြစ်ကြီးကြီးဖြစ်သွားခဲ့တာပေါ့မိုက်နဲ့ခင်ကလည်းကြောက်ကြောက်လန့်လန့်နဲ့ဘာလို့ကမှမသိပဲပြေးလွှားနေခဲ့ရပါတယ်ဆလပီလေးခုမြောက်ဇလန်းလေးအကြောင်းကတော့လေးချင်ငံဘိန်းတွေအကြောင်းပါရေခဲမုတ်ကားကြီးလာတဲ့အခါမှာတော့အိနီနာချင်းကလေးတွေဟာစပိန်စီရင်ကားနောက်ကိုလိုက်ကြပါတယ်မာဂရော့ကလည်းစပိန်နဲ့လိုက်ဖို့လောက်ခဲ့ပြီးမှစပိန်လဲကြသွားခဲ့တာပေါ့မီနီယံ၃ကောင်ဒီအချိန်ရောက်လာပြီးမာဂရော့ကိုကူညီပေးခဲ့ပါတယ်
စပိန်မဟာလေးဘေးရောက်တွေကိုတက်ပြီးသူတို့ရဲ့သိပ်ပံတစ်ခွဲခန့်မှာစပိန်နင်းချင်ခံခဲ့ပါရယ်ကယ်ဗင်နဲ့စတီဝါဟာမာကရော့အတွက်ယူနီကွန်မော်တော်ဆိုင်ကယ်တစ်စီးတီထွင်ပေးပြီးမာကရော့ကတော့ကြောင်ကြောင်ကြင်မောင်းတက်သွားခဲ့ပါပြီအဲ့ဒီအချိန်မှာပဲဘန်ကိုဖောက်ပြီးဓမြတိုက်လာတဲ့လူစုတယောက်ဟာရေကဲမုတ်ကားကိုယူမောင်းသွားခဲ့ပါရယ်ဒရိုင်ဗာကိုလည်းကန်ချခဲ့ပါသေးတယ်ဒီတော့မာဂရော့ဟာလည်းသူ့ရဲ့ဆိုင်ကအင်ဂျင်ကိုဖွင့်ပြီးရေခဲမုတ်ကနောက်လိုက်တာပေါ့အိမ်ထဲကိုပါဖြတ်မောင်းခဲ့ပြီးရေခဲမုတ်ကနဲ့မျက်နှာချင်းဆိုင်တိုင်တဲ့အနေအထားထိရောက်ခဲ့ပါတယ်မာဂရော့ကလည်းဆိုင်ကဘောကနေလေဒီနဲ့ခုံဆင်းခဲ့ပြီးဆိုင်ကကိုတော့ရေခဲမုတ်ကနဲ့တိုက်စီခဲ့ပါတယ်ရေခဲမုတ်ကကိုဆိုင်ကဝင်တိုက်ပြီးလူစုကိုရဲတွေကမိသွားခဲ့ကြပါပြီမာဂရော့ဟာလူစုဖမ်းလိုက်တဲ့တရင်ဟာလည်းတရင်စာမှာပါလာခဲ့ပြီးမာဂရော့ရဲ့စပိန်လေကခလုတ်တစ်ချက်နှိပ်လိုက်တာနဲ့မိုးပေါ်ပြန်လို့ရတဲ့ဝစ်စုံအဖြစ်ပြောင်းလဲသွားပါတော့တယ်ကဲဆလဘီနောက်ဆုံးဇလန်တိုလီကတော့ပြိုင်ပွဲတွေမှာပြိုင်ကြတဲ့မီနီယံနှစ်ကောင်အကြောင်းမှာမြောက်ခန်းတစ်ခုမှာတော့အားလဲချိန်ရတာနဲ့ဖီနက်စတီဝတ်တို့ဟာပြိုင်ပွဲတချို့ကိုပြိုင်ရင်အချိန်ကုန်ဆုံးနေကြပါတယ်ပထမပြိုင်ပွဲကတော့စာရွက်တွေကိုတုံးပြီးအဝေးကပုံတွေကိုလှမ်းပြီးပြစ်ထည့်ရတာပါဒီပြိုင်ပွဲမှာတော့ဖီကအနိုင်ရသွားပြီးနောက်တစ်ပွဲကတော့လက်ဝေထိုးရမှာပါဝိဇုံအပြည့်စုံနဲ့နှစ်ယောက်သားထိုးမလို့လို့ထိုးတယ်လို့လို့နဲ့နှစ်နိုင်လောက်ကြာသွားခဲ့ပါတယ်။တစ်ချက်မှမထိုးပြတာမလို့လက်ဝဲထိုးတာကိုရက်လိုက်ကြပါတယ်။အဲ့လိုနဲ့နောက်တစ်ပွဲကတော့မိသက်ဘူးတွေကိုထိုင်ကုန်မှာတက်ပြီးစီးရတာပါ။ဖြစ်ချင်တော့သူတို့စကမ်းမှာထထားတဲ့ဘုံအကြီးကြီးကိုတိုက်မိပြီးကွဲသွားခဲ့ပါတယ်။သူတို့နေရာကလည်းစုပ်ပြတ်တကုံပြီးသူတို့နှစ်ယောက်လည်းအဲ့ဒီအချိန်မဲတူးကုန်ပါတယ်။ဆလဘီဒီစကားလေးမှာပါလာတဲ့အပူဇလန်တိုလေးကတော့ဆန်တာကလော့ရဲ့ကူညီသူပဲဖြစ်ပါတယ်။ပစ္စည်းပို့တဲ့ကားတစ်စီးဟာအထုထုကိုပြုတ်ကျခဲ့ပြီးအဲ့ဒီအထုထဲမှာတော့စတီဝပ်ကေဘင်နဲ့ဘော့ဆိုတဲ့မီနီယံ၃ကောင်ရှိနေပါတယ်။သူတို့ဟာမာယာမီမှာရှိတဲ့ကမ်းခြေတစ်ခုစီကိုလာတာဖြစ်ပေမဲ့အခုတော့ဖင်လန်ကိုရောက်နေတာပါ။အင်ဂျီတစ်ခုတွေ့လို့သွားကြည့်တော့တတ်မှန်အိမ်မဟုတ်ပဲဆန်တာကလော့ရဲ့လက်ဆောင်အလုပ်လုပ်တဲ့အလုပ်ရုံဖြစ်နေခဲ့ပါတယ်။အပြင်ဘက်ကယာတီဥဒူနဲ့အေးဒါကြောင့်အထယ်ကိုခိုးဝင်ခဲ့ကြပြီးနှစ်တငယ်ဝတ်စုံတွေဝတ်လိုက်ကြပါတယ်။အလုံးနဲ့ပဲလက်ထောင်းကစားစရာတွေပြုလုပ်ခဲ့ပြီးတန်ရှင်းရီတွေလည်းလုပ်ခဲ့တာပေါ့အဲ့လိုနဲ့ပဲသမင်ပေါက်လေးတစ်ကောင်ကိုတနာပြီးလွတ်လိုက်တာတခြားသမင်ပြန်တွေပါထွက်ကုန်ပါတယ်မီဂျိုးတွေတန်လန်တဲ့မီနီယံတွေလည်းလေပေါ်မှာတွေးလောင်းဖြစ်သွားခဲ့တာပေါ့ဒါပေမဲ့လည်းမီနီယံတွေကလင်ကွင်းတွေတီးပြီးသမင်ပြန်တွေကိုထိမ့်နိုင်ခဲ့ပါတယ်ဒါကြောင့်မလို့စန်တာရဲ့ကိုစားနောက်နှစ်မှာတော့မီနီယံ၃ကောင်လက်ဆောင်တွေလိုက်ပို့တဲ့တာဝန်ကိုယူခဲ့ရင်းနဲ့ပဲအဲ့ဒီဇလန်လေးကအဲ့ဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ